အခုဆက်ပြီးတော့သတင်းတောင်မတ်စုစီစဉ်ကိုတင်ဆက်ပေးကြပါလိမ့်မယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတော့ 17 လကြာကာလအတွင်းမှာနိုင်ငံရေးမတည်ငြိမ်မှုတွေစစ်မဲ့ပဋိပက္ခတွေနဲ့ပြည်သူတွေနေ့စဉ်အထူးခက်ခဲနေကြမှာပဲ။လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးဖို့လှုံ့ဆော်တာတွေအတွက်လည်းတော်တော်ခက်ခဲဖြစ်နေပါလိမ့်။အနာသိမှုတနည်းနည်းပါပြည်ချိန်မှာမြန်မာနိုင်ငံကပြည်သူလူထုတွေနေ့စဉ်ဘဝတွေကိုဘယ်လိုဖြတ်သန်းနေကြပါလဲ။ဒင်းတောင်မတ်ကြီးစီတယ်မှာမက်ခင်ပြည်ထွေကတင်ဆက်ပေးထားပါရရှင်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီး17လအကြာကာလအတွင်းနိုင်ငံရေးပြည်ပခအခြေအနေတွေကြားမှာပြည်သူလူထုတွေနေတူဝဘယ်လိုဖြတ်သန်းနေသလဲဆိုတာနဲ့ပတ်သက်လို့ဒီတစ်ပတ်ရဲ့သတင်းတောင်မတ်စုအစီအစဉ်ကနေကျွန်မခင်ပြည်ထွေတင်ပြပေးပါမယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ကစလို့စစ်တပ်အာဏာသိမ်းပြီးအုပ်ချုပ်လာတဲ့ကာလဟာ17လကျော်ရှိလာပါပြီ။စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်သူတွေဟာဒီကနေ့အထိရရနီးတွေနဲ့ဆက်ပြီးတော့စန့်ကျင်နေကြသလိုလက်နက်ဆွဲကင်ခုခံစစ်တွေလည်းရှိလာပါတယ်။လူနေထူထပ်တဲ့မြို့ကြီးတွေအထိကျူးလွန်သူဘဲသူဆိုတာအတိအကျမသိရတဲ့ပောက်ကွဲမှုတွေဆက်ရှိနေပြီးအာဏာရှင်စန့်ကျင်ဆန္ဒပြမှုတွေကလည်းပျောက်ကြားပုံစံနဲ့ဆက်ဖြစ်နေပါတယ်။ပြည်တွင်းမတည်ငြိမ်မှုတွေရှိနေတာနဲ့အတူပဲစစ်ကောင်စီတပ်တွေရဲ့လုံခြုံရေးတင်းကြပ်မှုတွေနဲ့နေမြေရှင်းလင်းရေးစစ်တွေလည်းပိုပြီးတော့တွေ့လာရပါတယ်။အခုလိုမတည်ငြိမ်မှုတွေနဲ့အတူဒုက္ခရောက်ခက်ခဲကြုံနေကြတဲ့သူတွေလည်းပုံများလာပြီးသူတို့ကိုအကူအညီပေးမယ့်ပရိုက်တက်အဖွဲ့တွေမှလည်းလုပ်ငန်းလှုပ်ဆောင်ဖို့အတွက်ခက်ခဲနေပါတယ်။ရန်ကုန်မြို့တွင်းကစားဝတ်နေရေးကြက်တဲသူတွေကိုအကူအညီဆောင်ရွက်ပေးနေတဲ့ပရိုက်တက်အဖွဲ့တစ်ခုကတော့သူတို့အဖွဲ့ရဲ့လူသားချင်းစာနာမှုအကူအညီလုပ်ငန်းတွေအပေါ်မှာစစ်ကောင်စီဘက်ကစောင့်ကြည့်တာတွေရှိနေပြီးရဲစခန်းကိုခေါ်ပြီးရိုက်နှက်စစ်ဆေးတာတွေအထိပါကြုံတွေ့နေရတယ်လို့အဖွဲ့ခေါင်းဆောင်အမျိုးသမီးတဦးကပြောပါရယ်။စံနေမတည့်ပဲနဲ့မျိုးရေးကနေပြီးတော့ပဲကျွန်တော်ပတ်စံနေပဲဝေတော့ပါနော်။အစံစီစားတိန်ရော2000ဝဲစားဆိုလို့ရှိရင်ပတ်စံ2000ဝဲပဲပေးလိုက်တာပေါ့တိန်စားအဲ့လိုမျိုးပေးလိုက်။စံတည့်ဖို့ကကျွန်တော်အဖွဲ့ထဲမှာခေါင်းဆောင်တယောက်ဖြစ်နေတယ်ဒီကနေ့တည့်ဖို့ကြတော့မလွယ်တော့အရှိမတွေလည်းရိုက်ခံထားရတာဒီပိုင်းလည်းရှိတယ်ခံမဖိုးရပါရှိတယ်ဆိုတော့ဖမ်းလည်းမဖမ်းဘူးချုပ်တယ်လည်းမထည့်ဘူးလိုရင်ခေါ်လိုက်တယ်သူတို့ကဘာတရင်နေရတယ်ရတယ်အဲ့လိုမျိုးတရင်နေပါရတယ်ဆိုလို့ရှိရင်အလိုက်အဲ့လိုမျိုးခေါ်ခေါ်ဆက်တယ်ဆက်ပြောလို့ရှိရင်ဘာမှမသိဘူးဖြစ်လဲကန်တယ်ဘူးကလန်ပြောလဲရိုက်တယ်ဒီလိုပုံစံမျိုးတွေလုပ်တာပေါ့အခုလည်းကြည့်ရတော့စစ်တပ်အုပ်ချုပ်နေတဲ့မြန်မာနိုင်ငံမှာအာဏာသိမ်းခံထားတဲ့ကာလအတွင်းအများပြည်သူနဲ့ဆိုင်တဲ့အထိတ်မှန်နေတွေကိုလည်းတိုးတိုးတိတိသာဖြတ်သန်းနေကြပါတယ်မြန်မာနှစ်သက်ကူတကြံပွဲတော်သတင်းချုပ်ပွဲတော်တစောင်းနိုင်ပွဲတော်နဲ့ခရစ်မတ်နေ့နှစ်သက်ကူနေ့တွေလိုလူမျိုးပေါင်းစုံပျော်ပျော်ရွှင်ရွှင်ဆင်နွှဲလေးရှိတဲ့ထိမ့်မတ်နေ့တွေမှာလည်းအပျော်ရိစိတ်တုံးခဲ့ရတယ်လို့မျိုးကန်တွေကပြောပါတယ်။လူခွေရချိုးဖောက်မှုတွေနဲ့အတူကန့်သက်ချုပ်ချယ်မှုတွေပိတ်ပင်တားဆီးမှုတွေကြောင့်အပျော်ကင်းမဲ့ကြရတာလို့ရန်ကုန်မျိုးကန်အမျိုးသမီးတဦးကပြောပါတယ်။သူတို့ဟိုအုပ်ချုပ်မှုအောက်မှာရှိနေတယ်ဘယ်သူမှလည်းဟိုပျော်ပါဖို့ကဆန္ဒရှိမှာမဟုတ်ဘူး။သိထားတဲ့လူတွေကလည်းအများကြီးလေကျမတို့တွင်နေဆိုရင်တော့ဒီကာလမဘလို့မှမပြောနိုင်ပါဘူးဒီလိုလည်းနေလေဒီတိုင်းဘယ်သူမှဖြတ်တမ်းမှလည်းမဟုတ်တော့ဘူးသူတို့လောက်မှရှိနေသေးရတော့ New Year လည်းကျမတို့တွေဒီတိုင်းပဲစာမနေလို့ပဲကြော်သွားလိုက်တာပဲများတယ်ဟိုလက်ပြမလုံးရလို့လေလောလောဆယ်နဲ့စိတ်သုံးတာဟိုခုတစ်ယောက်ချင်းစီရလောလောဆယ်နဲ့ပါအကုန်ထိခိုက်တာပေါ့မယ်အရင်တော့ကလိုမျိုးကိုယ့်အကိုတွားခြင်းနဲ့ချိန်တွားပြင်းနေတဲ့ချိန်ပြန်လည်းလုံးလို့မရစိတ်လွတ်လပ်လို့လည်းမပြောရဲဟိုတော်တော်နေဟိုနေရထိုင်ရကြက်ပါဒီကာလတခါနိုင်ငံရေးအခြေအနေတွေကြောင့်အချင်းချခံနေကြတဲ့ထောင်ရင်းအချင်းသားတွေရဲ့အခွင့်အရေးတွေချိုးဖောက်ခံနေရတယ်လို့သူတို့ရဲ့အမှုတွေကိုလိုက်ပါဆောင်ရွက်ပေးနေတဲ့အမှုလိုက်ရှင်တွေကပြောပါတယ်။အင်းစိန်ထောင်မှာအချင်းသားတွေကိုထောင်အာဏာပိုင်တွေကမတရားအနိုင်ကျင့်ကိုထိလက်ရောက်ပြုကျင်တာတွေမကြာခဏဆိုသလိုဖြစ်နေတယ်လို့ရှင်တွေတို့ကပြောပါတယ်။ဒီကျူးလွန်မှုတွေအပေါ်မှာရှင်တွေတို့ကတရားရုံးစီတင်ပြခဲ့ပေမဲ့လို့ဥပဒေအရတစုံတရာတုံ့ပြန်တာပါတစ်ခုမှမရရှိခဲ့ဘူးလို့သိရပါတယ်။အချင်းတော်ဝန်ထမ်းတွေကထောင်တွင်းအခွင့်အရေးနဲ့အကျဉ်းသားတွေရဲ့ရပိုင်ခွင့်ဥပဒေတွေကိုမသိလို့ကိုထိလက်ရောက်အနိုင်ကျင့်တာမျိုးမဟုတ်ဘဲရည်ရွယ်ချက်ရှိရှိနဲ့အကူလိုတွေနှိပ်စက်တာဖြစ်တယ်လို့ဒီဖြစ်ရပ်တွေအပေါ်အချက်လက်စုဆောင်းနေတဲ့ရှင်းနေတူကပြောပါတယ်။ဒီအကျဉ်းသားအထုပ်သားတွေကိုအကျဉ်းတော်အာဏာပိုင်နဲ့အကျဉ်းတော်ပုံနှံတွေကရင်းနှီးရမယ်ဆိုတာမပါဘူး။အဲ့လိုရင်းနှီးစားတဲ့သူတွေကကျွမ်းတော်ဖြစ်စီစီအထုပ်ကြီးကနေဖြစ်ပြီးအထူးတရားရုံးတွေကိုလာတဲ့အခါဒါဒဏ္ဍာရီတွေပါလာခဲ့တာကျွန်တော်ပြုခဲ့ရဒီနေ့မြန်မာမှုကလေတော်တော်ပြင်းပြထန်ထန်လုပ်တာဖြစ်တဲ့အတွက်ဖောက်ကြီးသင်းသင်းစားသူတွေရဲ့စိတ်ငြိမ်ကြမှုစစ်စစ်ကြားသူတွေကိုကျွန်တော်တရားပြပြတယ်။မှတ်တမ်းကိုတင်ဆိုင်ပါတယ်။စီရင်ဝင်ကျွန်တော်တို့မှတ်တမ်းတင်ထားတာရှိပါတယ်။ဒီလိုကိုပေါင်းရဖို့အတွက်ရည်ရွယ်ပြီးတော့စုဖွဲ့ပြီးတော့ရည်ရွယ်ချက်ရှိရှိပေါင်းရတဲ့သဘောဖြစ်တယ်လို့ဒီလိုကျွန်တော်တို့သုံးသပ်လို့ရပါတယ်။တစ်ချိန်တည်းမှာပဲဆရာနာရှင်ကိုခုခံတိုက်ခိုက်မယ်ဆိုပြီးဖွဲ့စည်းလာကြတဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေနဲ့မြန်မာစစ်တပ်အကြမ်းတိုက်ပွဲတွေကလည်းနေ့စဉ်ရက်ဆက်ဆိုးသလိုရှိနေပါတယ်။က
ကယားပြည်နယ်ဒီမော့ဆွန်မြို့နယ်မှာဒီအပိုင်းတွေအတွင်းတိုက်ပွဲတွေပြင်းထန်လာသလိုစစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်တာတွေသာမကလေကြောင်းတိုက်ခတ်မှုတွေပါလှုပ်ဆောင်နေပါတယ်။ဒါတွေကြောင့်ကိုယ့်ရဲ့နေအိမ်ကိုဆွန့်ခွာထွက်ပြေးကြတဲ့သူတွေမှာစားသောက်ရေးမှာပါအခက်အခဲတွေရှိလာပါတယ်။သူတို့ကိုကူညီထောက်ပံ့ပေးမယ့်အလှူရှင်တွေကလည်းနေမြေအခြေအနေကြောင့်ကူညီလုပ်ငန်းတွေကိုလှုပ်ဆောင်နိုင်ဖို့အတွက်ခက်ခဲနေပါတယ်။ဒီမော့ဆိုဒေသခံတအူးကတော့သူတို့ကြုံတွေ့ရတဲ့ဘေးဒုက္ခတွေကိုအခုလိုပြောပြပါတယ်။ကျွန်တော်တို့သွားလာလို့မရတော့ဘူးနေလို့လည်းမရတော့ဘူးဒီစားတော့ကုန်လမ်းကြောင်းဆိုလည်းဒီမော့ဆောင်းနေမသွားတော့ဘူးဒီမော့ဆောင်းလောကသွားလာလို့မရတဲ့နေမျိုးဖြစ်သွားတာပေါ့တော်တော်လေးခက်ခဲပါတယ်ကျွန်တော်တို့ကုန်တွေတဲဖို့လည်းခက်ခဲတယ်နော်ဈေးဝယ်ဖို့လည်းခက်ခဲတယ်နော်ဟိုအဝေးကမှနေတဲ့လူဆိုရင်ပိုခက်ခဲတယ်အရေးတဲ့ဒီစီကြောင်းနဲ့တူရင်ပိုပြီးတော့မှအသက်ဒီရဲ့ရှိနေရတဲ့သဘောမျိုးပုံစံနှောင်းတွေလည်းအရန်မြင့်ပြီးတော့ရှားတဲ့အခြေအနေမျိုးဖြစ်နေပါတယ်ကိုဗစ်ကပ်ဘေးကြောင့်နိုင်ငံရဲ့ကဏ္ဍအသီးသီးမှာဆုံးရှုံးမှုတွေရှိလာပြီးဓာရီကိုနှလန့်ပြတ်ထူနိုင်မှုအတွက်ကြိုးစားရုန်းကန်နေရတဲ့အချိန်မှာပဲအာဏာသိမ်းမှုနောက်ဆက်တွဲအခြေအနေတွေကြောင့်အခက်အခဲတွေရှိလာတယ်လို့လုပ်ငန်းရှင်တွေကလည်းပြောဆိုကြပါတယ်။ကလီငယ်ရီရဲ့ပညာရေးမှာဆိုရင်လေကိုဗစ်ကပ်ဘေးကြောင့်ကျောင်းတစ်နှစ်နားခဲ့ရပြီးအခုကျောင်းတွေပြန်ဖွင့်ပေမဲ့လို့လက်ထက်မပေါ်တဲ့ပြစ်ခတ်ပောက်ကွဲမှုတွေကြောင့်မှအသက်အန္တရာယ်ဆိုရင်ရလို့ကလေးတွေစာသင်ကျောင်းသွားနိုင်ရေးဟာလည်းအလံဝေးနေပါတယ်။အနာသိန်းနောက်ဆက်တွဲပြည်နှွေးရင်မတည်ငြိမ်မှုတွေကြားမှာအခု2022နှစ်သစ်မှာတော့အရာရာငြိမ်းအေးအဆင်ပြေဖို့ပြည်သူအများကမျှော်လင့်နေတဲ့အကြောင်းတည်ထင်းဘက်ရဲ့သတင်းတောင်မှတ်စုကဏ္ဍကနေတင်ဆက်လိုက်ပါရရှင်